တော့လွတ်လပ်ပါတယ်အခုတော့မလွတ်လပ်တော့ဘူးကိုတော့တသေးကွဲခြင်းတွေလို့ဖြစ်သွားတာအတန်လေးရလေနိုင်ငံတော်အတန်လေးဆိုတော့တို့ကတော့အသေးမကွဲဘူးဆိုတော့တိတ်ပြီးတော့ဖြစ်ဦးအစ်စီရကေဟိုအသေးကွဲနေတဲ့ပေါ့နော်ပုံစံမျိုးနဲ့ဆိုရတာပြင်းပြင်းနဲ့နောက်ထောင်လိုက်ရရန်ခေါမှာလေဗျာမိုင်းလေးကစွတ်ပြောလိုက်တော့သူမိမပိုက်ထဲတာရောင်းဘုကေမောင်လေးပြောပါတောင်းဆိုချက်လို့ကိုတော့ထင်တာပဲဒီကောင်မလေးကိုထည့်ပေးပါဆိုပြီးတော့ performance က main ဖြစ်နေတယ်လေဟိုလေစိတ်ပါတာကိုဖြစ်မှာပေါ့ဟေးဖြစ်ဆုံးဒီမောင်လေးကဖွားမယ်ဆိုလို့ရှင်တော့မမကလည်းမောင်လေးကြောက်တယ်အများကြီးဖွားလိုက်ကြတာပေါ့ဘာလို့ဝါသနာပါတော့မနာပါနဲ့မခံလို့ရေဟိုဘကဟိုဟာကြီးချက်လာတယ်ကိုဘကနဲ့ကိုပဲရှိပါလေတော့ပြောကြပါတိုက်တယ်လားပြောကြအဲ့ဒါမျိုးစာစုရှိတဲ့ဂျိုကုတ်ရှိတာဂျိုတော်မလားဘူး final အဆင့်ကိုတက်လန်းသွားတဲ့မျက်နှာဖုံးရှင်ကတော့